မင်္ဂလာပါဒီနေ့သင်ပေးမှာကတော့ Grade 9 Mathematics 1သင်ချာအတွက်တည်းရဲ့အခန်း၄လေ့ကျင့်ခန်း 4.3 နဲ့ပတ်သက်တဲ့နံပါတ်15ရဲ့16ရဲ့ရှင်းပြဖြစ်ပါတယ်။အဲ့တော့နံပါတ်15နဲ့စမယ်။နံပါတ်15ကဓာတ်မှန်တရိကံတစ်ခု၏ဓာတ်မှန်ခံအနားသည်25စင်တီမီတာရှိပြီးကျန်အနားနှစ်ဖက်ခြားနာခြင်းသည်5စင်တီမီတာဖြစ်လျင်အနားတို့၏အလျားများကိုရှာပါ။ဒါဆိုရင်သူကဘာပေးရလဲဆိုရင်ကျမတို့ကိုတောင်းမှန်ခံအနား25စင်တီမီတာလို့ပေးရတယ်။ပြီးတော့ကြံတဲ့အနားနှစ်ဖက်ကိုနှုတ်ချင်းက5စင်တီမီတာလို့ပေးရတယ်။ပြီးတော့ပုံကကြတော့တောင်းမှန်တတိကံ။အစဉ်ကျမတို့ကဒါကိုနားလည်အောင်လို့ပုံလေးနဲ့ရှင်းပြမယ်။ဒါအကျမ်းနေနော်။အဲ့တော့ဒါကတောင်းမှန်တတိကံပုံဖြစ်တယ်။နာမည်ပေးလိုက်တဲ့ဆရာမက ABC ။အဲ့တော့ဒါက60တိကလေး။60ရဲ့အရှိတတရအနားကိုတောင်းမှန်ခံအနားလို့ခေါ်တယ်။ပြီးဒါကြံတဲ့အနားလေးပေါ့။ဒီမှာနာမည်ပေးရတဲ့ဆရာမကဒီအောက်က BC ကိုဒေါမန်ဆောင်အနာတစ်ဖက်ဒီဘက်က AB ကိုကြတော့ဒေါမန်ဆောင်ကျန်အနာတစ်ဖက်လို့ပြရတယ်။ဒါကမပြည့်တယ်ရတယ်နော်အဓိကကအနာနှစ်ခုကျန်တယ်ပေါ့ဒေါမန်ခံအနာကိုဖယ်လိုက်မယ်ဆိုရင်အနာနှစ်ဖက်ကျန်သေးတယ်လို့သိရတယ်။ဟုတ်ပြီနော်ပြီးရင်ပုံစံအရာဆိုသူဘာပြရလဲဆိုတော့ဒီဒေါမန်ခံအနာက25ဆိုတော့ तू ကတနိုင်ပြတာ तू ဆိုမှတွက်လို့မရအောင် तू ဖယ်ခဲ့ဒီကနေစစင်စားကျန်အနားနှစ်ဖက်ခြားနာခြင်းလို့ပြရတယ်ဒါသမို့ဆရာမတို့ကကျန်အနားနှစ်ဖက်ဆိုတာဘာနဲ့ဘာနဲ့လဲဆိုတော့ AB နဲ့ BC နဲ့ကိုပြောတာခြားနာခြင်းစတဲ့ဘက်ကနှုတ်တာပြောတာဒါသမို့ဆရာတို့က AB တဲကနေ BC ကိုနှုတ်တာက9လို့ပြောတာတကယ်လို့ကျောင်းသားက BC တဲကနေ AB ကိုနှုတ်တာ9ဆိုလဲမှန်တယ်နော်အဲ AB တဲကနေ BC ပဲနှုတ်နှုတ် BC တဲကနေပြီးတော့ AB ပဲနှုတ်နှုတ်အတူပဲအဲ့နှစ်ခုနှုတ်ခြင်းကဘလောက်လဲ9လို့ပြောတာအဲ့တော့ကိုကနားလဲရမယ်စိုက်တဲ့ဟာကိုနှုတ်လို့ရလို့ကိုနားလဲရမယ်ဒါကြောင့်မလို့ဆီယမကအခုတစ်ခုကိုစတင်မယ်။ဒီအောက်ကအနားဖြစ်တဲ့ BC ကိုဆီယမက H လို့တည်လိုက်မယ်။ဒါကြောင့်မလို့ဓာတ်မှန်တတိကံဤအနားတစ်ဖက်ညီများချင်း8စင်တီမီတာဖြစ်ပါစေ။နောက်တစ်ဖက်ကပါလေ8စင်တီမီတာ။ဒါဆိုရင်ဆီယမတို့ဒီအနားဒီ8ဆိုရင်တော့သူ့ရဲ့ပေးတာချက်ကကျန်အနားနှစ်ဖက်ခြားနာခြင်းဆိုတော့ဘယ်အနားနဲ့ဘယ်နားလဲဆိုဒီပုံကိုကြည့်မယ်ဆိုရင် AB နဲ့ BC နဲ့နှုတ်တာပြောတာ။ဒါစဉ်းစားနေရနော်။သမုတ်ဆီယမက AB နဲ့ BC နဲ့နှုတ်တာက5စင်တီမီတာလို့စဉ်းစားလိုက်တယ်။ကျန်အနားနှစ်ဖက်ခြားနာခြင်းမို့လို့ AB တဲကနေ BC ကိုနှုတ်တာက5စင်တီမီတာ။အဲ့တော့ဆီယမကဒီကနေ AB ကိုရှာလိုက်မယ်။အဲ့တော့ AB ကိုထားခဲ့လိုက်မယ်။အဲ့တော့ BC ကဒီဘက်သွားရင်အနှုတ်ဒီအပေါင်းဖြစ်တယ်။အဲ့တော့ AB equal to 5 cm + BC ဖြစ်တယ်။ဒီမှာဆီယမကဒီ BC ကို H လို့တည်လိုက်တယ်ဆိုတော့ဒီနေရာမှာ H ထည့်လိုက်မယ်။ဒါဆိုရင် AB equal to 5 cm + X cm ဆိုပြီးတော့ရတယ်။ဒါကဆီယမကအကျဉ်းစဉ်းစားတာအခုမှအချောသွားရေးမှာဒီဘက်မှာအချောရေးမယ်ရေးမယ်ဆိုရင် AB တဲကနေ BC ကိုနှုတ်တာက9ဆိုတော့ AB ဆိုတာကကျန်အနားတစ်ဖက် BC ကအနားတစ်ဖက်ပေါ့နော်ဒါမှမဟုတ်ဆီယမတို့ကကျန်အနားတစ်ဖက်ထဲကနေအနားတစ်ဖက်ကိုနှုတ်တာက9စင်တီမီတာဖြစ်တယ်ကိုကကျန်အနားတစ်ဖက်ကိုထားခဲ့မယ်ဆိုရင်ဒီအနားတစ်ဖက်အနှုတ်ကဒီဘက်လိုင်းအပေါင်းဖြစ်မယ်ဒါကြောင့်မို့လို့ကျန်အနားတစ်ဖက်ညီမျှချင်း9စင်တီမီတာအပေါင်းအနားတစ်ဖက်အပြီးလို့ရှိရင်တော့ကျမတို့ကဒီအနားတစ်ဖက်နေရာမှာကိုတီရတာက8 cm မဟုတ်လားဒါဆိုအဲ့ဒါကိုထည့်လိုက်ဒါဆိုရင် 5 cm + x cm ပြီးတော့ကျမတို့ဒီကောင်ကိုပေါင်းလို့မရဘူးတို့တော့လဲ cm ကိုပုံထုတ်လို့ရတယ်ဒါကြောင့်မို့လို့ပုံထုတ်လိုက်မယ်အဲ့တော့ဂွင်းစာဆိုပြီးတော့ bracket of 5 + x ပြီးတော့မှ cm ဖြစ်တယ်ဒါဆိုရင်ဘာရသွားပြီလဲဆိုရင်အနားတစ်ဖက်လည်းရပြီကျန်အနားတစ်ဖက်လည်းရပြီကိုရှာလိုက်ရနော်ပြီးတော့ပုံစံအပြည့်ရတာပါလေဒေါမန်ခံအနားလည်းရပြီဒါဆိုရင်ပုံကိုကြည့်လိုက်မယ်ဆိုရင်ကျမတို့ဒီအနားတစ်ဖက်လည်းရပြီဒီအနားတစ်ဖက်လည်းရပြီ h ကျန်အနားတစ်ဖက်လည်းရပြီ 5 + h ဓာတ်မှန်အနားလည်းသိတယ်ဆိုရင်ဒီဓာတ်မှန်တတိကံမှာကျွန်တော်တို့၃နာလုံးသိသွားပြီဆိုရင်တော့ကျွန်တော်တို့ရှာခြင်းနဲ့အနားတွေရဲ့တကယ်တန်ဖိုးရဖို့ဆိုရင်ပုံဒီဓာတ်မှန်တတိကံဖြစ်ခဲ့ရင် Pythagoras theorem သုံးရတယ်ဒါကြောင့်မို့လို့ဒါကတော့ကျန်တာရေးတာပေါ့နော်ဓာတ်မှန်အနားကဘလောက်လဲ25 cm ပြီးတော့ကျွန်တော်တို့ဒီ Pythagoras theorem သုံးမယ်အဲ့တော့ Pythagoras theorem အရဘာကြောက်တော့လဲဆိုရင်ဓာတ်မှန်တတိကံဆိုရင်ကျောင်းသားတိရဖို့ကသုံးခွင့်ရတဲ့အနားရှာတဲ့အခါမှာသုံးခွင့်ရတဲ့ပုံစံဒီက Pythagoras theorem မရှိတယ်အနားရှာရင်ပြောတာနော်တောက်ရှာရင်မဟုတ်ဘူးဒါမို့ဆိုတော့ Pythagoras theorem အရအနားရှာတဲ့ပုံစံဒီကဘာလဲဆိုရင်ဒီမှာကျွန်မရေးပြရတဲ့ Pythagoras theorem အရဆိုရင်ဓာတ်မှန်ခံအနားနှစ်ချက်ဒီကျန်တဲ့အနားတွေကိုနှစ်ထပ်တင်ပြီးပေါင်းရင်းနဲ့ညီးတယ်။ဒါကြောင့်မို့လို့ AC ကိုနှစ်ထပ်တင်မယ်ဆိုရင် AB square + BC square နဲ့ညီးတယ်။ဒါကြောင့်မို့လို့ AC square equal to AB square + BC square ဖြစ်တယ်။ဒါဆိုရင်ကျမတို့က Pythagoras theorem နားလည်သွားရေးဆိုရင်ကျမတို့ဒီဘက်မှာအချောသွားရေးမယ်ဆိုရင်ဒီမှာတော့ကျမတို့ကပုံမဆွဲတာဘူးလေ။
ဒါပေမဲ့ဆိုတော့ AC လို့ရေးလို့မရဘူး AC ရပါအနားလေတောင်မှခန့်အနားဒါပေမဲ့ဆိုတော့တောင်မှခန့်အနားနှစ်ထပ်ဆိုတော့ဒီ25စင်တီမီတာကိုနှစ်ထပ်တင်တာပေါ့နော်ဒါပေမဲ့ဆိုတော့25နှစ်ထပ်ပြီးတော့ညီညာချင်းဆီမကတွက်ပြီဆိုတော့ဒီ unit ဖြစ်တဲ့စင်တီမီတာရဲ့ထက်မတူတော့ဘူးနော်အဲ25နှစ်ထပ်ညီညာချင်းကြံတဲ့အနားတွေကိုနှစ်ထပ်တင်ဆိုတော့ဒီအနားတစ်ဖက်ကိုဘာလို့တည်ရလဲ h လို့တည်ရတာ h လို့တည်ရဒါပေမဲ့လို့ h စကွဲပြီးတော့အပေါင်းကျန်တဲ့အနာပါအနာလဲကျန်အနာတစ်ဖက်က 5+8 ဆိုတော့ 5+8 the whole square ဒီသဘောထားကဒေါမန်ကန်အနာကိုနှစ်ထပ်တင်ခြင်းဒီကျန်သေးတဲ့အနာတွေကိုလည်းနှစ်ထပ်တင်ပြီးတော့ပေါင်းခြင်းနဲ့ညီရဲလို့ပြောတာဟုတ်ပြီနော်ဒီအဆင့်ရောက်ပြီဆိုလို့ရှိရင်ဆိုတော့ဆက်တွက်လို့ရပြီအဲ့ဒါက25နှစ်ထပ်ဆိုတော့25အမြောင်25ကိုပြောတာဖြစ်တယ်ပြီးတော့တခါ 5+8 the whole square ဆိုတာကရှေ့ကိန်းနောက်ကိန်းပေါင်းခြင်းတကွင်းလုံးနှစ်ထပ်ပုံစံဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ရှင်းလိုက်မယ်ဆိုရင်25 25လီယာ625ညီမချင်း h square plus ဆိုပြီးတော့ဒီရှေ့ကိန်းနောက်ကိန်းပေါင်းခြင်းတကွင်းလုံးနှစ်ထပ်ရဲ့ပုံစံဒီကရှေ့ကိန်းနှစ်ထပ်ဆိုတော့9နှစ်ထပ်ဆိုတော့25ပြီးတော့အပေါင်းရှေ့နောက်မြောက်ခြင်းနှစ်ဆဆိုတော့9နဲ့ h နဲ့မြောက်တော့ 9h နှစ်ဆဆိုတော့နှစ်နဲ့မြောက်တော့ 10h ပြီးတော့အပေါင်းနောက်ကိန်းနှစ်ထပ်ဆိုတော့ h square ဒါလေးတော့တက်မှာပေါ့နော်ရှေ့ကိန်းနဲ့နောက်ကိန်းနဲ့ပေါင်းခြင်းတကွင်းလုံးနှစ်ထပ်ဆိုတာကရှေ့ကိန်းနှစ်ထပ်အပေါင်းရှေ့နောက်မြောက်ခြင်းနှစ်ဆအပေါင်းနောက်ကိန်းနှစ်ထပ်ဖြစ်တယ်။ပြီးတော့ကျွန်တော်တို့ကဒီဘက်မှာရှင်းလို့ရတယ်ရှင်းလို့ရတယ် h square နဲ့ h square နဲ့ရှင်းလို့ရတယ်မျိုးတူတယ်။တို့ရှေ့ရ1ရဲ့1ရဲ့ပေါင်းနှစ်ရမယ်။ဒါဆိုရင်625ရင်းများခြင်းပေါ့နော်။ 2h square plus 10h plus 25။အဲပြီးလို့ရှင်းတော့ကျွန်တော်တို့ကဒီပုံစံကြည့်ရလို့ရှိရင်ဒီဟာဒီ h နှစ်ထပ်ဒါက h ထက်ဒါက h အထက်မရှိဆိုတော့ဒီဘက်ဆံမှာ equal to 0ဖြစ်ပို့လို့တယ်ဒါမှဆံမှာတို့ကတစ်ချက်ခွဲလို့ရမှာအဲဆိုရင်625ကိုဒီဘက်ပို့လိုက်မယ်နော်အဲဒါဆိုလို့ရှိရင်625ညီမချင်း 2h square plus 10h plus 25ပေါ့နော်အဲရပြီဒါဆိုလို့ရှိရင်ဆံမှာတော့ဒါကိုရှင်းရလွယ်အောင်လို့ဒီဘက်က 2h square plus 10h plus 25တစ်ခုလုံးကိုဘယ်ဘက်ရွှေ့လိုက်မယ်အဲလိုပဲဒီဘက်က625ဖြစ်တဲ့625ကိုလည်းဒီဘက်ကိုရွှေ့လိုက်မယ်အဲ့တော့ဒီညီမချင်းကိုဟိုဘက်ဒီဘက်အကုန်ရွှေ့တာမဟုတ်လို့လက္ခဏာပြောင်းစရာမလိုဘူး 2h square plus 10h plus 25 equal to 625ပြီးတော့ဒီ625ကိုကျွန်တော်တို့ဒီညီမချင်းရဲ့ဘယ်ဘက်ကိုရွှေ့မှရမယ်ဒါဆို equal to 0ဖြစ်အောင်လုပ်ခဲ့တာဒါကြောင့်မလို့625ကိုဒီဘက်ချောင်းရွှေ့လိုက်တဲ့အခါကျတော့ 2h square plus 10h plus 25 minus 625 equal to 0ပြန်တော့ကျွန်တော်တို့နှစ်ခုကိုရှင်းမယ်ဆိုလို့ရှိရင်625တဲ့က25ကိုနှုတ်တော့6အောင်ကျက်မယ်ဒီ625ကြီးတော့အနှုတ်နှုတ်ထွက်မယ်ဒါကြောင့်မလို့ 2h square plus 10h minus 600 equal to 0ပေါ့ပြီးတော့ဒါကိုချက်ချက်ကခွဲမယ်လို့တိုင်မစင်စားအောင်ဘာကြောင့်လဲဆိုတော့ဒီမှာဒီနှစ်ကစုံကိန်း30ကလည်းစုံ600ဆိုတာကလည်းစုံဒါကြောင့်မလို့ဆရာမတို့ကစုံနေဖြစ်တဲ့ကြောင့်သူ့ကိုကျွန်တော်တို့ကျင်းလို့ရသေးတော့ကျင်းပြလိုက်ဒါမှမဟုတ်နှစ်ဖက်စလုံးကိုနှစ်ဖြစ်စားတော့ဆိုပြီးတော့အကုန်လုံးကိုနှစ်နဲ့စားလိုက်စားမယ်ဆိုရင် तू က h square plus तू က2 9 10ဆိုတော့ 5h minus ဒီ6အောင်နှစ်နဲ့စားတော့300ပေါ့နော်300 equal to 0အဲပြီးတော့မှစမတော့တက်ချေကခွဲမယ်တက်ချေကခွဲမယ်ဆိုရင် h square က xx ဟုတ်ပြီနော်အနှုတ်300ကိုရစီတာလေဆိုတော့စဉ်းစားမယ်အဲ့တော့အပေါင်း20နဲ့အနှုတ်15နဲ့ယူလိုက်မယ်ဟုတ်ပြီနော်စမတော့မရေးပြတော့ဘူးနော်ကတော့ကိုပဲဒီညလေးမှာတော့ queue site ပေါ့အလီလေးခေါ်ကြည့်အဓိကကအလီခေါ်ပြီးရတာဟာနေမကသေးဘူးလက္ခဏာအဓိကကြည့်ရမှာเนาะလက္ခဏာဒီလက္ခဏာမတူအောင်ပြောချင်တာကเนาะဘာမှမသိခင်မှာတော့လက္ခဏာမတူအောင်ဆိုတာသိကိုသိရမယ်နောက်ဆုံးကိန်းဒီအနှုတ်ဆိုလက္ခဏာမတူအောင်ပြီးတော့မှပဲကျွန်တော်တို့အခုယူခဲ့တဲ့ဟာလေးမှန်မှန်မှန်ဆိုတာကအလဲကိန်းဆိုပြီးတော့စစ်ကြည့်လိုက်စစ်ကြည့်လိုက်မယ်เนาะအလဲကိန်းဆိုပြီးတော့ဘလို့စစ်ကလဲကျွန်မရှေ့မှာဆိုခဏခဏရေးပြရတယ်အခုတော့မရေးပြတော့ဘူးเนาะပါးစပ်နဲ့ပြတော့မယ်အလဲကိန်းဒီချက်ချက်ကမြောက်ဒါဆိုရင်အပေါင်း20နဲ့ h နဲ့မြှောက်လို့ရှိရင်အပေါင်း 20x အနှုတ်15နဲ့ h နဲ့မြှောက်မယ်ဆိုရင်အနှုတ် 15h ပြီးတော့မြင်းဆွဲမယ်တို့နှစ်ခုကိုကျမတို့ပေါင်းမလားနှုတ်မလားဆိုတာလက္ခဏာကြည့်လက္ခဏာမတူဘူးဆိုရင်ကျမတို့နှုတ်ပေးရမယ်အဲ့တော့20တရား15ဆိုတော့5ကျန်တယ် 5h ပေါ့နော်အခရာရှိတယ်ဆိုတော့ 5h ဒါပေမဲ့ 5h လားဆိုတော့မဟုတ်သေးဘူးသူကအပေါင်း 5h လားအနှုတ် 5h လားကြည့်ရအောင်မယ်ဘယ်သူကြည့်လဲဆိုတော့20ကြည့်တယ်အဲ့တော့အဖြေကအပေါင်းထွက်မယ်ဒါကြောင့်မလို့သူ့ရဲ့အဖြေက +5 ဆိုပြီးရတယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာအပေါင်း20ဒီနေရာမှာအနှုတ်15ထားခဲ့တဲ့အချိန်တုန်းကကိုယ့်ရဲ့အလဲကိန်းကအပေါင်း 5h ရတယ်ဆိုရင်ပုတ်စားပြီးတဲ့အလဲကိန်းကိုကြည့်လိုက်ဘာပဲလဲဆိုတော့ +5h ပဲဒါဆိုရင်ကျွန်တော်တို့အခုယူခဲ့တဲ့အတွဲမှန်နေပေါ့နော်အဲ့လိုပြောတာဒါဆိုရင်ကျွန်တော်တို့ h +20 တကွင်း h -50 တကွင်းဆိုပြီးတော့နှစ်ကွင်းရတယ်လို့နားလည်ရမယ်
เนาะဒီလိုမျိုးခွဲရပေါ့မသိခင်တော့ဒီ300ကိုကိုယ့်ကိုခွဲတတ်တယ်လားခွဲလိုက်30 40 300ဆိုလို့ခွဲကြည့်ပေါ့အဓိကလက္ခဏာမတူပါဘူးပြီးတော့ချက်ချက်ကမြောက်ကြည့်အဖြေမရဘူးမရရင်တခါထပ်ပြီးတော့နောက်ထပ်အလီတွေဆက်ခေါ်အဲ့လိုမျိုးခေါ်ကြည့်ရပေါ့နောက်တော့တက်သွားလိမ့်မယ်အဲ့တော့ plus 5 8ဆိုတော့အဖြေရခဲ့ပြီဆိုရင်တော့ဒီအတွဲမှန်တယ်ပေါ့မှန်တယ်ဆိုရင်တော့ဒီနှစ်ခုနှစ်ကွင်းကိုဒီအောက်မှာရှင်းလိုက် h plus 20တကွင်း h minus 50တကွင်း equal to 0ပြီးတော့တကွင်းချင်းစီကိုတုံညာနဲ့ညီပြီးလိုက်အလဲမှာ OR OR ခံမယ်အဲ့တော့ h plus 20 equal to 0 or h minus 50 equal to 0ပြီးတော့ x ကိုထုတ်လိုက်အဲ့တော့ x equal to minus 20 or x equal to 50ဆိုပြီးတော့ရမယ်ဒါဆိုရင်ဒီမှာလဲ x ကအနှုတ်ထွက်တယ်အပေါင်းထွက်တယ်ဒါဆိုရင်နှစ်ခုလုံးယူရမလားမယူရဘူးလားဆိုတော့က x ဆိုတာကျွန်တော်ခုနကဘာကိုတီးခဲ့လဲဆိုတော့သိရမယ်ဟုတ်ပြီနော်ဒါအနီအောင်လေးရကျွန်မဒါအရှိကိုပြန်ကြည့်လို့မရလို့ကျောင်းသားကြည့်လို့အောင်ရေးပြရတာဒီအနီလေးရေးစရာမလိုဘူးနော်အရှိမှာတီးခဲ့တဲ့8စင်တီမီတာဆိုတာကဓာတ်မှန်တတိကံအနားတစ်ဖက်ကိုပြောတာဒါကြောင့်မလို့အနားဆိုတာကအနှုတ်မဖြစ်နိုင်ဘူးအဲ့အနှုတ်ကိုဖယ်မယ်ဆိုရင်ကျမတို့ကဓာတ်မှန်တတိကံအနားတစ်ဖက်နေမြချင်းအနှုတ်20စင်တီမီတာဖြစ်နိုင်ဘူးဒါဆိုလို့ရှိရင်ဓာတ်မှန်တတိကံအနားတစ်ဖက်က15စင်တီမီတာပေါ့ဒါဆိုရင်ကျမတို့ကကြံအနားတစ်ဖက်ကိုလိုချင်တယ်ဆိုရင်တော့ pi plus 8 cm mm ဖြစ်တဲ့ကြောင့်ဒီ h နံပါတ် 15 ကိုထည့်မယ်ဆိုရင် pi plus 50 cm mm အဲသူရဲ့အဖြေက 20 cm mm ဆိုပြီးတော့အဖြေရပြီ။ဒါဆိုအဖြေထုတ်လိုက်မယ်။ answer ဓာတ်မှန်တတိကံအနားတစ်ဖက်ညီမြချင်း 50 cm mm ကြံအနားတစ်ဖက်ညီမြချင်း 20 cm mm ဆိုပြီးတော့အဖြေထုတ်ပြမယ်။အဲတော့နံပါတ်16နံပါတ်16ကကြတော့ gain နှစ်ခုတို့ဤခြားနာခြင်းသည် 2 root 2 ဖြစ်သည်။ရင်ကိန်းနှစ်ခုပေါင်းလက်ဤနှစ်ထပ်ကိန်းတန်ဖိုးသည်200ဖြစ်လျင်ထိုကိန်းတို့ကိုရှာပါဒါဆိုရင်သူကဒီမှာပြရတာကကိန်းနှစ်ခုရဲ့ခြားနာခြင်းပြရတယ်နောက်တကအဲ့ဒီကိန်းနှစ်ခုကိုပေါင်းလက်ရဲ့နှစ်ထပ်ကိန်းတန်ဖိုးလည်းပြရတယ်ဒါဆိုရင်စပါတို့ကဒီအရှိရပြရချက်ကနေစပြီးစဉ်းစားမယ်ကိန်းနှစ်ခုရဲ့ခြားနာခြင်းဆိုတော့ကိန်းနှစ်ခုကိုနှုတ်တဲ့အခါမှာလို့ပြောတာကိန်းနှစ်ခုကိုနှုတ်တဲ့အခါမှာအဖြေက2 root 2ရတယ်ဒါဆိုရင်အဲ့ဒီကိန်းနှစ်ခုဟာတရားတစ်ခုကတော့အဖြေသည် 2 root 2ဆိုအပေါင်းနဲ့ထွက်နေတယ်။ဒါဆိုရင်အဲ့ဒီကိန်းနှစ်ခုမှာတစ်ခုသည်ကြီးပြီးတော့တစ်ခုသည်ငယ်ဟာဖြစ်ကြမယ်။ဒါဆိုရင်ဘယ်တရားဘရားကိုနှုတ်လို့ရှိရင်အဖြေအပေါင်းထွက်မလဲဆိုရင်ကိန်းကြီးတရားနဲ့ကိန်းငယ်ကိုနှုတ်မှအဖြေကအပေါင်းထွက်မှာ။ဒါမှမဟုတ်ကျွန်တော်ကဒီနေရာမှာကိန်းနှစ်ခုခြားနာခြင်းเนาะအပေါင်းထွက်တဲ့ကြောင့်ကိုနားလည်ရမှာကအဲ့ဒီကိန်းနှစ်ခုသည်တစ်ခုကကိန်းကြီးဖြစ်ပြီးတော့တစ်ခုကကိန်းငယ်ဖြစ်ကြမယ်လို့နားလည်ရမယ်။အစင်းစပါတော့ကိန်းကြီးဖြစ်စေကိန်းငယ်ဖြစ်စေကိုနှစ်သက်တော်တည်လို့ရတယ်ဒီမှာဆီယမကတော့ကိန်းငယ်ဝတ်တည်မယ်အဲ့တော့ကိန်းငယ်ညီမချင်း h ဖြစ်ပါစေဒီနေ့စပါတော့အကျန်းရှင်းပြမယ်ကိန်းနှစ်ခုရဲ့ခြားနာခြင်းက 2 root 2ဆိုတော့အဲ့ဒီသဘောထားကကိန်းကြီးတွေကနေကိန်းငယ်ကိုနှုတ်တာက 2 root 2ရဲ့လို့ပြောတာအပေါင်းနဲ့ထွက်တယ်လေအဲ့တော့အပေါင်းနဲ့ထွက်ဆိုတဲ့အဓိပ္ပာယ်ကျတော့ကြီးသောကိန်းတွေကနေငယ်သောကိန်းကိုနှုတ်မှအဖြေသည်အပေါင်းထွက်အောင်မလားဒါကြောင့်မလို့ 2 root 2ဆိုတဲ့အဖြေကိုကြည့်ပြီးတော့စပါတော့ကိန်းကြီးအနှုတ်ကိန်းငယ်လို့စဉ်းစားတာဒီမှာဆီယမကဒီကိန်းငယ်ကို h ထုတ်တည်ခဲ့တာဆိုတော့ဒီနေရာမှာ h ထည့်လိုက်မယ်ဆိုရင်ကိန်းကြီး minus 8 equal to 2 root 2ပြီးတော့ကိန်းကြီးကိုထားခဲ့လိုက်မယ် minus x ကဒီဘက်ကိုရွှေ့လိုက်မယ်ဆိုရင်ကိန်းကြီးရဲ့တန်ဖိုးက2 root 2 plus 8ဆိုထွက်တယ်။ဟုတ်ပြီနော်ဒီမှာဆီယမဘာလို့ရလဲဆိုလို့ရှိရင်ဆီယမကကိန်းငယ်ကို h ထားခဲ့တာနော်။ဟုတ်ပြီဒါအကျန်းပေါ့ဒါကနေနားလည်ရတာဆီယမကကိန်းကြီးသည် 2 root 2 plus 8ဖြစ်တယ်လို့နားလည်ပါတယ်။ဒါမှမဟုတ်လို့ကိန်းကြီးညီမြချင်း 2 root 2 plus 8ဆိုပြီးတော့ကျွန်တော်တို့ကအချောရည်တယ်။ဟုတ်ပြီနော်ဒါဒီအကျန်းလေးကိုကြည့်ပြီးတော့ကျွန်တော်စဉ်းစားရတာပေါ့နော်။ပြီးရင်ကျွန်တော်တို့မှာကိန်းငယ်လည်းရပြီကိန်းကြီးလည်းရပြီအဲ့ဒါဘယ်ရရလဲဆိုကျွန်တော်တို့ဒီကိန်းနှစ်ခုရဲ့ခြားနာခြင်းကလည်းရခဲ့တာ။ဒါဆိုရင်ကျွန်တော်တို့ဒါကိုသုံးဖို့ဆိုပြန်သုံးလို့မရတော့ဘူး။ဒါပြင်ဒီဘက်ဆက်သွားမယ်။ဒီမှာ तू ကရင်းကိန်းနှစ်ခုပေါင်းလက်ဤနှစ်ထပ်ကိန်းတန်ဖိုးဆိုတော့ဒီဘက်က तू ကနှစ်ချမ်းဖြစ်နေတချမ်းကြတော့ရင်းကိန်းနှစ်ခုပေါင်းလက်ကအရင်လာတယ်။ပြီးတော့မှအဲ့ဒီပေါင်းလက်ရဲ့နှစ်ထပ်ကိန်းတန်ဖိုးလို့ပြောတဲ့ကြောင်အဆင့်နှစ်ဆင့်မလို့ဆီယမကပထမဆုံးတစ်ဆင့်ကိုစတွက်မယ်ရင်းကိန်းနှစ်ခုပေါင်းလက်ကိုအရင်ရှာလိုက်မယ်ဒါမှမဟုတ်ရင်းကိန်းနှစ်ခုပေါင်းလက်ဆိုပြီးတော့အဲ့ဒီကိန်းငယ်ဖြစ်တဲ့ h နဲ့ကိန်းကြီးဖြစ်တဲ့2 root 2 plus h နဲ့ကိုပေါင်းလိုက်မယ်ဒါမှမဟုတ် h plus 2 root 2 plus h ဆိုပြီးဖြစ်တယ်ပြီးတော့မှဆီယမတို့ကမျိုးတူတဲ့ကိန်းတွေကိုရှင်းလို့ရဆိုတော့ဒီက h နဲ့ဒီက h နဲ့ကိုရှင်းမယ်ရှင်းမယ်ဆိုရင် तू อ่ะ1 तू อ่ะလည်း1ရှိတယ်မလားအဲ့တော့နှစ်ခုအဖြေက 2h ပေါ့ဒါကြောင့်မို့လို့ 2h + 2 root 2ဆိုပြီးထွက်တယ်ဒါကရင်းကိန်းနှစ်ခုပေါင်းလက်ဖြစ်သေးတယ်သ
ကိုကဒီမှာပြောတာနှစ်ဆင့်တစ်ဆင့်ကရှင်းကိန်းနှစ်ခုပေါင်းလက်ပြီးတော့မှအဲ့ဒီပေါင်းလက်ရဲ့နှစ်ထပ်ကိန်းတန်မှုလို့ပြောတဲ့ကြောင့်ကျွန်မတို့ကဒီပေါင်းလက်ကိုနှစ်ထပ်ကိန်းတန်မှုရပြရအောင်မယ်ဒါကြောင့်မို့လို့ရှင်းကိန်းနှစ်ခုပေါင်းလက်ဤနှစ်ထပ်ကိန်းဆိုပြီးတော့ဒီရတဲ့အဖြေကိုကျွန်မတို့ကနှစ်ထပ်တင်ပြရမယ်တင်တဲ့အချိန်ခါမှာဂွင်းစာဂွင်းဘိတ်သဟိုးစကွဲလို့တင်ပြရမယ်အဲပြီးတော့မှကျွန်မတို့ဒီဒီဟာကိုဒီမှာရှင်းသွားလဲရတယ်အဲ့လိုရှင်းတဲ့ခါကျရင်ဒါကရှေ့ကိန်းဒါကနောက်ကိန်းပြီးတော့ပေါင်းချင်းတကွင်းလုံးနှစ်ထပ်အဲ့တော့ရှေ့ကိန်းအပေါင်းနောက်ကိန်းတကွင်းလုံးနှစ်ထပ်ရဲ့အဖြေကရှေ့ကိန်းနှစ်ထပ်အပေါင်းရှေ့နောက်မြောက်ချင်းနှစ်ဆအပေါင်းနောက်ကိန်းနှစ်ထပ်ဆိုတော့ဒါပုံစံနော်ဒါနားလည်ရမယ်နော်ပြီးတော့မှဆက်သွားလိုက်မယ်ဆိုရင်ညီမျှချင်းဆိုပြီးတော့ဒီ2 square 4 8 square 8 square 4 8 square plus ဒါဆိုရင်နှစ်နဲ့လေးက4 4နဲ့လေးက8ဆိုတော့သူက a root 2h plus ဒီမှာကျတော့ view ဆိုင်မယ်เนาะ2နှစ်ထပ်က4ဟုတ်ပြီเนาะ root 2နှစ်ထပ်က2အဲ့တော့4ရဲ့2ညတော့4နဲ့လေး8ဆိုတော့ဒီဖြစ်8ရတာဟုတ်တယ်เนาะ2နှစ်ထပ်က4 root 2နှစ်ထပ်က2အဲ့တော့4နဲ့လေးက8ဒါနားလဲเนาะ8ရတယ်ဒါဆိုရင်သူ့ရဲ့ဒီကိန်းနှစ်ခုပေါင်းလိုက်ရဲ့နှစ်ထပ်ကိန်းက 4a square plus a root 2h plus 8ဆိုပြီးရတယ်ဒါဆိုရင်ပုံစံအရကျတော့ရင်းကိန်းနှစ်ခုပေါင်းလက်နှစ်ထပ်ကိန်းတန်ဖိုးကဘယ်လောက်လဲ200လို့ပြောရတဲ့ကြောင့်ဒါပုတ်စာအရာပေါ့အဲ့တော့ပုတ်စာအရာရင်းကိန်းနှစ်ခုပေါင်းလက်ဤနှစ်ထပ်ကိန်းညချင်းက200ဒီရောက်မှကျွန်တော်တို့ကသူတို့နှစ်ခုပေါင်းလက်ရဲ့နှစ်ထပ်ကိန်းအဖြေကိုထည့်ရမယ်ဆိုရင် 4a square plus a root 2h plus 8 equal to 200ဆိုဖြစ်လာမယ်ပြီးတော့ကျွန်တော်တို့ကဒီ200ဆိုတဲ့ကဏ္ဍကိုညချင်းရဲ့ဘယ်ဘက်ကိုရွှေ့လိုက်မယ်ပြီးတော့ equal to 0လို့လိုက်မယ်နော်ဒါပြန်ရေးပြရအောင်နော်ဒီမှာတော့အရှိစလိုက်ကိုကြည့်လို့မရဘူးအဲ့တော့200ကိုဒီဘက်ကိုရွှေ့လိုက်မယ်ရွှေ့မယ်ဆိုရင် 4a square plus a root 2h plus 8 minus 200 equal to 0ပေါ့ပြီးတော့ကျမတို့ဒီနှစ်ခုကမျိုးတူတော့ရှင်းလို့ရတယ်အဲ့တော့ 4a square plus a root 2h minus 192 equal to 0နော်အပေါင်းရှင်းနဲ့အနှုတ်200နဲ့ဆိုတော့အနှုတ်ကြီးတော့အဖြေရအနှုတ်ထွက်မယ်ပြီးတော့နှုတ်လိုက်တဲ့ခါကျတော့200တက်ကရှင်းလို့တော့192ကျန်တယ်နော် equal to 0ဒီနော်ဆိုတော့ဒါလေးကိုဆက်ပြီးတော့အဲတက်တီကခွဲမှတ်လို့အရင်ဆုံးအာမတန်နေအောင်ဒါကိုကြည့်လိုက်အောင်ဒီမှာက4ဒီမှာက8ဒီမှာက192အကုန်လုံးစုံနေပြီပဲစုံဆိုရင်ဆိုတော့သူ့တို့ကိုဆိုတော့ဒီစုံကိန်းနဲ့စားလို့ရတယ်เนาะအချင်းဆုံးဖြစ်အောင်စားပြီလက်ဒါကြောင့်မို့နှစ်ဖက်စလုံးကို4ဖြစ်စားတော့နှစ်နဲ့စားလို့ရှိရင်ဆိုတော့တော့ထပ်ပြီးတော့စားနေရလိမ့်မယ်နှစ်နဲ့ထပ်စားရမယ်ဆိုတော့အချင်းဆုံးဖြစ်အောင်ကျင်းရတယ်ဒါကြောင့်မို့4နဲ့စားမယ်အပြည့်ဆိုတော့ဒါလေးအားလုံးက4နဲ့စားရင်ပြတ်တယ်ဒါကြောင့်မို့နှစ်ဖက်စလုံးကို4ဖြစ်စားတော့ဆိုပြီးစားလိုက်မယ်ဆိုရင်သူက x square ပဲကျန်ခဲ့မြဲဒီ8ကို4နဲ့စားတော့သူက2ရမယ်ဆိုတော့ +2 root 2h minus 192ကို4နဲ့စားမယ်ဆိုရင်48ရမယ်အဲ့တော့ equal to 0ဒီအဆင့်ရဖို့ဆိုတော့မှာတစ်ချက်ကခွဲမယ်ဒီနေရာမှာဖြူဆက်ကမှာတစ်ချက်ကခွဲတဲ့ခါကျရင်အလဲကိန်းမှာ root 2ဆိုတာဘာလို့တကြောက်ဆက်မခွဲတဲ့ခါကျရင်တကြောက်ကြည့်ကြဒါဆိုရင်ဒီမှာတစ်ချက်ကခွဲမယ်တစ်ချက်ကခွဲလိုက်မယ်အရှိဆုံးကိန်းကလွယ်ပါတယ် x square ဆိုတော့ဆိုတာသူ hh hh နောက်ဆုံးကိန်းဒီအနှုတ်48ဖြစ်တယ်ဒါလေးကြည့်မယ်နော်အဲ့တော့အနှုတ်48ကိုဆီမဒီမှာအလီခေါ်လိုက်တာကအပေါင်း12နဲ့အနှုတ်4နဲ့မြှောက်မယ်ဆီမကအဖြေဘက်တက်ခေါ်လိုက်တယ်ပြောမယ်ဆိုလို့ရှင်နော်အဲကျောင်းသားမသိခင်မှာတော့ကောက်ကောက်အလီခေါ်ကြည့်ရပေါ့နော်ဒီမှာတော့ဆီမက12 4 4 48 12ကအပေါင်း4ရအနှုတ်ပြီးလို့ရှင်ကြည့်မယ်နော်အလေကိန်းက root 2ပါတယ်နော်ဆီမဒီကောင် root 2ဖြစ်အောင်ထည့်ရအောင်ပါအခုလောစေတော့အနှုတ်48ကိုခွဲတဲ့ပုံစံကဘာခေါ်ရလဲဆိုတော့အပေါင်း12နဲ့အနှုတ်4နဲ့မြှောက်ရင်အနှုတ်48လက္ခဏာမတူအောင်နော်ပြီးနောက်တစ်ဆင့်ဒီအပေါင်း12ကိုဆံမက6242လုပ်မယ်အဲ့တော့အပေါင်းပဲနော်12ကိုလုပ်တာ6242ဒီမှာ2ပေါ်လာပြီနော်2ဘာဖြစ်လို့2ပေါ်လာဆိုဆံမဒီအလေက root 2ဆိုတဲ့ကဏ္ဍကိုဆိုတော့ရအောင်လုပ်မှာဒါတော့ဒီမှာ2ပေါ်လာပြီနောက်တစ်ဆင့်နောက်တစ်ဆင့်မှာဆံမကအပေါင်းပဲ6 6ပဲဒီနှစ်ဆိုတဲ့ကဏ္ဍကိုဆီမတို့အရှိဆုံးကသင်္ချာရဲ့အရှိဆုံးအခန်းတစ်မှာသင်ခဲ့တော့ irrational ကိန်းကြောင့်သင်ခဲ့တော့နှစ်ဆိုတာ root 2နှစ်ခါမြှောက်ခြင်းလို့ပြောခဲ့တယ်။ဒါမှမဟုတ်ဆီမဒီနှစ်တစ်လုံးလေးနေရာမှာ root 2 into root 2ကိုရေးလိုက်တယ်။ဒါဆို root 2ဘယ်နှခါလဲနှစ်ခါပေါ်ပါပြီနော်။ပြီးတော့မှဆီမကအဲ့ root 2နှစ်လုံးကိုဒီအရှိရအပေါင်း6နဲ့ဒီအနှုတ်၄တဲ့ကိုတယောက်ကိုတစ်လုံးထည့်လိုက်မယ်။ဒါဆိုရင်သူက +6 root 2 into minus 4 root 2ဆိုတဲ့အဖြေထွက်တယ်။ဒါဆိုရင်ဒီနှစ်ခုမြောက်ချင်းကဘာလဲလို့ပြောလို့ရှင်အဲ့ဒါအနှုတ်48ပဲ။ဒါအဆင့်ဆင့်စဉ်းစားအဆင့်ဆင့်ပြန်ပြောမယ်နော်။အနှုတ်48နောက်ဆုံးကိန်းဒီဘာကိန်းလဲဆိုတော့အနှုတ်48
သူ့ကိုဆင်မတို့ကအလီခေါ်တဲ့ခါကြတော့လက္ခဏာမတူတဲ့အလီကိုခေါ်နော်လက္ခဏာမတူအောင်လို့ပြောချင်တာအဓိကအဲ့တော့မှောင်ပြောလက္ခဏာမတူအောင်နောက်ဆုံးကင်းဒီအနှုတ်ဆိုရင်လက္ခဏာမတူအောင်အဲ့ဆင်မက7448စနစ်ကအပေါင်400အနှုတ်ပြီးတော့မှဆင်မတကစနစ်ကိုပြန်ခွဲမယ်6242ဟုတ်ပြီနော်နောက်တစ်ဆင့်နှစ်ကိုဆက်ခွဲမယ် root 2 into root 2နောက်ဆုံးအဆင့်ဒီ root 2နှလုံးကို6ကိုတစ်လုံးကတ်မယ်4ကိုတစ်လုံးကတ်မယ်အဲ့တော့ plus 6 root 2 into minus 4 root 2ဒီဆင့်ရောက်ပြီပြီးတော့မှဆင်မကအဲ့ဒီရတဲ့ gain နှစ်ခုကိုဒီမှာထည့်လိုက်မယ် plus 6 root 2 minus 4 root 2အဲ့ပြီးတော့ဆင်မဒီအဖြစ်ကိုမှန်လားစစ်မယ်ဒါမှန်တယ်ပေါ့နော်ဆင်မဒါအမှန်နေပဲရေးကြရဆိုတော့ကျောင်းသားကတော့ကိုယ့်အောင်စစ်ကြည့်ပေါ့ညာစစ်ကြည့်ရတယ်ပေါ့ကိုယ့်ပြင်မှန်လားမှားလားမသိတော့အဲ့တော့အလေ gain ဆိုပြီးတော့စစ်အဲ့စစ်တဲ့အခါမှန်မှုလို့တယ်စစ်တဲ့အခါမှာအဓိကပဲစစ်တဲ့အခါမှန်တယ်ဆိုမှန်တယ်စစ်တဲ့အခါမှားတယ်ဆိုရင်ပြန်ခွဲအောင်ပေါ့ဒါဆိုရင်မြှောက်မယ် plus 6 root 2နဲ့ h နဲ့မြှောက်မယ်ဆိုရင် plus 6 root 2 h minus 4 root 2နဲ့ h နဲ့မြှောက်မယ်ဆိုရင် minus 4 root 2 h ပြီးတော့မြင်းဆွဲဆွဲပြီးလို့ရှိရင်ဆရာတို့ကဒါလက္ခဏာမတူနှုတ်ကမှာအဲ့လိုနှုတ်တဲ့အခါဘာအောင်နှုတ်ကမှာလဲဆရာမရေးဆိုဆရာတို့က6နဲ့4နဲ့မနှုတ်ကမှာဒီနောက်က root 2 h ကမျိုးတူတယ်လို့မှတ်လိုက်သူတို့ကနှုတ်ဆရာမလို့သူတို့တစ်ခါပဲရမှာဒါဆိုရင်အပေါင်း6နဲ့အနှုတ်4နဲ့ပဲရှင်းရမှာရှင်းမယ်ဆိုရင်မျိုးသူတို့ကလက္ခဏာမတူတော့အဖြေမှာကြီးသောကိရင်လက္ခဏာကိုတတ်မယ်ဆိုတော့6ကကြီးတော့သူ့ရဲ့လက္ခဏာအပေါင်းဆိုတော့အဖြေဒီအပေါင်းထွက်မယ်6တဲ့က4တော့နှစ်ကျန်မယ်ဒါဆိုရင်သူ့ရဲ့အဖြေက plus 2 root 2 x ဆိုပြီးတော့ရမယ်အဲပြီးတော့မှသူ့ရဲ့အဖြေကဒီအလေကိရဲ့အဖြေကိုကြည့်လိုက် plus 2 root 2 x ဆိုထွက်တယ်ဒါမှမဟုတ်ဒီဟာမှန်တယ်မှန်တယ်ဆိုရင်အခုကိုယူခဲ့တဲ့ကိငင်းနေသည်လက္ခဏာလည်းမှန်တယ်အလီလည်းမှန်တယ်လို့နားလည်ရမယ်ဒါလေးကနည်းနည်းခက်တယ်နော်အဲ့ဒါမျိုးဆိုတော့ဒါကိုကျတော့တရားကြည့်ပေါ့ဒီမှာခွဲတာတရားကြည့်ရမယ်ဒါဆိုရင်အခုလိုဆိုသိသွားပြီပေါ့နော်အဲ့တော့ဒါဆိုလို့ရှိရင် तू နှစ်ကွင်းရတယ်ဘာနဲ့ဘာနဲ့လဲဆိုရင် h + 6 root 2တကွင်း h - 4 root 2တကွင်းဆိုပြီးတော့နှစ်ကွင်းရတယ်အဲ့နှစ်ကွင်းကိုဒီအောက်မှာထည့်လိုက်မယ်ဆိုရင်ပြီးတော့ equal to 0ပေါ့ပြီးတော့တကွင်းချင်းစီကိုတုံညာနဲ့ညီမယ်အလဲမှာ OR OR ခံမယ်ကွာအောင်ခံမယ်နော်ပြီးတော့မှ x ကိုထုတ်မယ်ဆိုလို့ရှိရင် x equal to minus 6 root 2 or x equal to 4 root 2ဆိုပြီးတော့ရမယ်ဒီမှာလဲ h တန်ဖိုးကအနှုတ်တစ်ခါအပေါင်းတစ်ခါနှစ်ခုဖြစ်နေတယ်ဆိုတော့ကျွန်တော်တို့ခုနကတုန်းကတည်ခဲ့တဲ့ h ဆိုတာဘာကိုတည်ခဲ့တာလဲအဲ h ဆိုတာကျွန်တော်တို့ဒီခုနကတည်ခဲ့တာကကိန်းငယ်ကိုတည်ခဲ့တာဟုတ်ပြီနော်ဒါကြောင့်မလို့ကျွန်တော်တို့ကရေးမယ်ဒါကခုနအဖြစ်ပြည်ရတာနော်အဲ့တော့ကိန်းငယ်ညီမချင်းအနှုတ်6နော် minus 6 root 2ဖြစ်လေရင်ဟောစံပြောဖို့ကြံခဲ့လို့အဲ့ဒါဆိုတော့ကိန်းဆိုတာကအပေါင်းလေးရှိတယ်အနှုတ်လေးရှိတယ်ဒါကြောင့်မို့ဆင်မတို့ကဒီနှစ်ခုလုံးဖြစ်နိုင်တယ်ဒါကြောင့်မို့လို့ကိန်းငယ်ကတကယ်လို့များပေါ့နော် minus 6 root 2ဖြစ်မယ်ဆိုရင်ကိန်းကြီးကဘာလားဖြစ်မလဲဆင်မတို့ခုနအရှိမတီးခဲ့တယ်ကိန်းကြီးဆိုတာက2 root 2 plus h တို့တီးခဲ့တယ်မလားအဲ့ဆိုတော့ကိန်းကြီးညီမချင်းဆိုပြီးတော့2 root 2 plus h ဆိုပြီးတော့ရေးပြီးတော့အဲ့ဒီ h နေရာမှာဒီ minus 6 root 2ထည့်လိုက်ဒါဆိုရင် 2 root 2 plus ဆိုတော့ဒီ h ထဲမှာ bracket of minus 6 root 2ဘာဖြစ်လို့ခွင်းခတ်လဲဆိုရင်ကိန်းတစ်ခုရရှိမှာလက္ခဏာတစ်ခုပဲရှိရမှာလက္ခဏာတို့နှစ်ခုရှိလို့မရအောင်အဲ့ဒါကျွန်တော်တို့သူ့ရဲ့လက္ခဏာမှန်သိအောင်သူ့ခွင်းခတ်ပေးရတယ်နော်ခွင်းမခတ်ပါရေးမှာလေခွင်းခတ်ကမယ်အဲ့တော့ minus 6 root 2ကိုခွင်းခတ်ပါမယ်အဲ့ပြီးတော့နောက်တစ်ဆင့်အဲ့တော့ကျွန်တော်က2 root 2ဆိုပြီးတော့ဒီလက်သေးခွင်းကိုဖြီးလိုက်ဖြီးတဲ့အခါကျတော့ဂွင်းရဲ့ရှေ့မှာအပေါင်းရှိရင်ဂွင်းရဲ့လက္ခဏာပြောင်းစရာမလိုဘူးဒါကြောင့်မို့လို့ minus 6 root 2ဂွင်းဖြီးတာနော်ဂွင်းရှေ့မှာလက္ခဏာအပေါင်းရှိခဲ့ရင်ဂွင်းရဲ့လက္ခဏာပြောင်းစရာမလိုဘူးဒီလက္ခဏာကိုကျွန်တော်တို့ရေးစရာမလိုဘူးဒီလက္ခဏာကျွန်တော်တို့ကဆုံးဖြတ်ကြတာဒီဂွင်းရဲ့လက္ခဏာကိုပြောင်းမလားမပြောင်းလားအဲ့လိုဆုံးဖြတ်ကြတာအဲ့တော့ဂွင်းရဲ့ရှေ့မှာအပေါင်းရှိရင်ဂွင်းရဲ့လက္ခဏာပြောင်းစရာမလိုဘူးဒါတော့သိပါရနော်အခြေခံချက်တွေပေါ့ဒါဆို minus 6 root 2ဒီနေ့ဆိုတော့ဒီလိုနှစ်ခုရှင်းမယ်ရှင်းမယ်ဆိုလို့သေးပေကသူတို့ရှင်းလို့ရတယ်လေသူတို့နှစ်ခုဒီပါလဲ irrational gain ဘာတူလဲဆိုတော့မျိုးတူတဲ့ irrational နဲ့ဘာမျိုးလဲဆိုတော့ root 2 तू က2 root 2 तू က6 root 2အဲသူတို့ကိုရှင်းလို့ရတယ်အဲရှင်းတဲ့အခါကျတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ तू ကအပေါင် तू ကအနှုတ်ဆိုတော့လက္ခဏာမတူနှုတ်ပေးနှုတ်တော့6တဲက2နှုတ်4ကြံအဖြေမှာကြီးတော့ gain ရဲ့လက္ခဏာကိုတက်ဆိုတော့အနှုတ်4မျိုးတူတဲ့ irrational gain ကတစ်ခါပဲရေးဒါဆိုသူ့ရဲ့အဖြေက minus 4 root 2ဆိုပြီးထွက်တယ်ဒါဆိုရင်ကိန်းငယ်က minus 6 root 2ဆိုရင်ကိန်းကြီးက minus 4 root 2ဟုတ်တယ်နော် minus ဆိုရဲ့သဘောထားကိုသိရမယ်နော် minus ဆိုတာကဏန်းကြီးရင်တန်ဖိုးငယ်တယ်နော်ဒါလည်းကိုယ့်အကူမှားရတယ်နေဦးမယ်ဒါက6ဆိုတော့ကြီးရတယ်ထင်တယ်လို့ဒါကအနှုတ်6ကြီးဒါအနှုတ်4ဆိုရင် तू ကကြီးရတာဒါဆိုရင်ကိန်းငယ်က minus 6 root 2ဆိုရင်ကိန်းကြီးက minus 4 root 2ရတယ်ဒါပဲလားဆိုမှောက်သေးဘူးကိန်းငယ်က
four root two လည်းဖြစ်နိုင်သေးတယ်ဒါကြောင့်မို့လို့ကိန်းငယ်သည် four root two ဖြစ်မယ်ဆိုရင်ဒါဆိုရင်ကိန်းကြီးက two root two plus h ဆိုတော့ဒီ h နေရာမှာ four root two ထည့်လိုက်မယ်ဆိုရင် two root two plus four root two ဆိုပြီးရမယ်အဲပြီးတော့သူဆက်ရှင်းမယ်ဆိုရင်လွယ်ပါတယ်2ရဲ့4ရဲ့ပေါင်း6ဆိုတော့သူက six root two ပေါ့ဒါဆိုရင်ကိန်းငယ်က four root two ဆိုရင်ကိန်းကြီးက six root two ဖြစ်မယ်ဒါဆိုရင်အဖြေထုတ်လို့ရပြီ answer ဆိုပြီးတော့ကိန်းငယ် equal to minus six root two ဖြစ်လည်းရင်ကိန်းကြီးကminus 4 root 2 ကိန်းငယ် equal to 4 root 2ဖြစ်လည်းရင်ကိန်းကြီးက6 root 2ဆိုပြီးတော့ဖြေထုတ်ပြရမယ်။အဲဒီပုံစံအကြတော့ချက်ချက်ကခွဲတဲ့အခါမှာ divide ကြမှာ